ဒီနေ့ form တွေကို download ဆွဲရလေးပြောပြပေးမယ် internet ကနေဘယ်လို download ဆွဲလဲပေါ့နော်အဲ့တော့အရင်ဆုံး connection ဖွင့်ထားမယ်ပြီးရင် browser လေးကိုနှစ်ချက်နှိပ်လိုက် browser တစ်ပဲclick နှိပ်လိုက်ရင် browser လေးရောက်သွားရင်ဒီ address bar မှာ Google address ကိုရိုက်ထည့်မယ် w30.google.com စလေးပေါ်လာပြီဆိုရင်တန်းရွေးလိုက်လို့ရတယ်နော် enter ခောက်အဲ့တော့အဲ့ဒီမှာ address ဒီ search box ထဲမှာကိုရှာခြင်းနဲ့ font အမျိုးအစားကိုရှာခြင်းက win font download ဆွဲခြင်းနဲ့ဒါဆိုရင် win font free download ပြီးရင်ကိုဆက်ရဲ့အမျိုးအစားကိုဆက်အမျိုးအစားက Windows 7 လား Windows 7 ဆိုရင် for Windows 7 Windows 10 ဆိုရင် for Windows 10 ဒါလေးကိုထည့်ပြီးလို့ရတယ်အဲ့လိုမျိုးအသေးစိတ်မသွားချင်ဘူးဆိုရင်လည်းရတယ်သူက win font မဟုတ်ဘူးတခြားရွှေသွေး font ရှာခြင်းနေပေါ့အဲ့ဒါဆိုရင်ရွှေသွေး font ဆိုရင် U4 ရွှေသွေး U4 ရွှေသွေးကိုမှကိုရှာခြင်းတာ free download ရှာခြင်းနေ space ချ free download for Windows 10 Windows 7 ဒီလိုလဲရွေးလိုက်လို့ရတယ်ဒါမှမဟုတ် U4 ရွှေသွေးလို့ရိုက်ထည့်လိုက်လေရတယ်နော်ကိုရှာခြင်းတာလေးကိုရိုက်ထည့်ပြီးတော့ဒီထိတ်ဆုံးမှာသူ့မှာပါလို့လဲဆိုရင် free beta လေးရှိတယ်ဒါဆိုအဲ့ free beta လေးရဲ့ download နာမည်လေးတွေပေါ်မှာဒါဆိုထိတ်ဆုံးဆိုရင်အုံများတဲ့ဟာမြင်ရလိမ့်မယ်လက်ပုံလေးဖြစ်မယ်နော် right click နဲ့ပြီး open link ရင် new tab ဒါဆိုထိတ်ဆုံးမှာဒီမှာ tab လေးအသစ်ထပ်ထွက်လာနိုင်မယ်ဆို tab အသစ်ထွက်လာပြီဆိုရင်ဒီဘက်ထဲမှာဒီမှာ download ဆိုတာလေးပါတယ်အဲ့ download လေးမှာ click နှိပ်လိုက်ရုံပဲအဲ့တော့ download မှာ click နှိပ်လိုက်ရင်ဒီမှာ download file size လေးမြင်ရလိမ့်မယ်ဒီ download file size လေးမှာနောက်ထပ် click ထပ်နှိပ်လိုက်အဲ့ဒါဆိုရင် download ဆွဲသွားဒီလို box လေးကြာလာမယ်တချို့ကကြောက်လေဒီ IDM ထည့်မထားရင်ဒီဘက်ဘေးမှာ box လေးကြာလိမ့်မယ်နော်အဲ့ဒါဆိုရင် IDM ထည့်ထားတဲ့သူကဒီမှာ start download နဲ့သွားလိုက်ရုံပဲ IDM ထည့်မထားတဲ့သူကဒါလေးကကြာ download ပြီးသွားလို့မဟုတ်လို့ box လေးကြာတာဘယ်မှာ download ဆွဲထားတယ်လဲကြည့်ချင်ရင် open folder နဲ့သွားလို့ရတယ်မကြည့်ချင်ရင်တော့ close နဲ့ထွက်ရုံပဲအခု open folder နဲ့သွားလိုက်မယ် open folder နဲ့သွားပြီးရင်သူ download ဆွဲထားတဲ့ဒီလမ်းကြောင်းလေးကိုမြင်ရလိမ့်မယ်အဲ့တော့လောလောဆယ်ဆိုရင်ဒါလေးကိုခဏ minus မှာနှိပ်ပြီးတော့ခြုံထားမယ်ဒါလေးတွေလည်းခြုံထားလို့ရတယ်ဒါလေးကမလို့တော့ရင်ပိတ်လိုက်လို့ရတယ်နော်အဲဆို tab တွေမှာဒါလေးပိတ်လို့ရတယ်ဒါလေးပိတ်လို့ရတယ်အဲ့တော့ကိုက download ဆွဲပြီးသွားရင်ကို download ဆွဲထားတဲ့လမ်းကြောင်းဆိုတော့အောက်မှာကြည့်ခဲ့တဲ့ folder လမ်းကြောင်းလေးကိုပြန်ဝင်လိုက်လို့ရတယ်ဒါဆိုရင်ဒီမှာ download ဆွဲထားတဲ့လမ်းကြောင်းလေးမြင်ရလိမ့်မယ်အဲ့တော့အဲ့ download ဆွဲထားတဲ့ဒီ folder လေးကိုမှ right click နဲ့ဒီမှာ folder စောင့်မယ် new folder အဲ့နေရာလေးမှာကို file နဲ့ folder နဲ့ရိုက်ထည့်မယ်ပေါ့ U4 ရွှေသွေးဆိုရင် U4 ရွှေသွေးပြီး enter ခောက်မယ်အဲ့ folder တွေကိုကို download ဆွဲထားတဲ့နာမည်လေးကို right click နဲ့ပွားမှာဖြစ်တဲ့အတွက် copy ဒါမှမဟုတ်နေရာရွှေ့မယ်ဆိုရင်ပြီးရင် U4 ရွှေသွေးမှာ double click နှိပ်ပြီးတော့နောက်ထပ် right click နဲ့ paste နဲ့နေရာချလိုက်လို့ရတယ်ဒါပေမဲ့ဒီ file ကိုသူက zip ဖြည့်ပေးဖို့တော့လိုတယ် zip ဖြည့်တာကလည်းဒီ folder မှာပဲ right click ထပ်နှိပ်ပြီးတော့ extract here ဆိုတာလေးမှာနှိပ်လိုက်လို့ရတယ်ဒါမှမဟုတ် extract to ဆိုတာလေးနဲ့လည်းသွားလိုက်လို့ရတယ်နော်အဲ့တော့လောလောဆယ်ဆိုရင်ဒီမှာ folder လေးနဲ့တည်တံ့သွားခြင်းနဲ့ဆိုရင် extract to ပေါ့ဒီနေရာမှာပဲဖြန့်ချခြင်း extract here ဒါဆိုရင်သူ့ရဲ့ font လေးဝင်သွားပြီအဲ့ဒီ font တွေကို install လုပ်တော့မယ်ဆိုတော့မှဒါလေးတွေကိုဆက်လက်မှတ်အစမှာ click ဆုံးမှာ shift click ဆက်လက်မှတ်မယ်ပြီးရင် right click နဲ့ပြီးရင်တော့ပွားမှာဖြစ်တဲ့အတွက် copy ဒါမှမဟုတ်လည်း install လုပ်မယ်ဆိုရင် install ဆိုပြီးကိုယ်ဆက်ထဲမှာထည့်ပြီးတော့ install လုပ်လိုက်ရုံပဲနော်အဲဆိုလောလောဆယ် install for all user ဒါဆိုဒီဆက်မှာရှိပြီးသားတဲ့ရှိပြီးသား replace လုပ်မလားလို့ပြောတယ် replace လုပ်မယ်ဆိုရင် yes နဲ့သွားလိုက်ရုံပဲ yes နဲ့သွားလိုက်ရုံပဲဒါရှိပြီးသားမဟုတ်လို့နော်ဒါဆိုရင် install လုပ်ပါပြီအဲ့တော့သူကရွှေသွေး font မှာမဟုတ် win font ဆိုတဲ့ဒီနေ့တိုင်းပဲ download ဆွဲပြီးတော့ install လုပ်မယ်အဲ့တော့ win font ဆိုတဲ့ဒီမှာရိုက်ထည့်ရမှာကကိုလိုချင်တာ win font အောက်မှာပေါ်လာပြီး free download ဒါလေးကို download ဆွဲရုံပဲပြီးရင်အဲ့ win font ကဘယ်အတွက်လဲကိုဆက်ရဲ့ for Windows 10 အတွက်လား Windows 7 အတွက်လား Windows 10 ဆို Windows 10 ထပ်၍ပြီးသွားရင်ဒီအောက်ကနာမည်တွေတဲကမှနောက်ထပ်ကို download လုပ်ချင်တာဒါဆို Windows 10ရွေးလိုက်တယ်နော်ရွေးလိုက်ပြီးသွားရင်ဒီမှာ download လုပ်ချင်တဲ့ Win Researcher ဆို right click နဲ့ open link ရင် new tab နဲ့ထပ်သွားဒါဆိုထိတ်မှာထပ်ပြီးတော့ဝင်လာလိမ့်မယ်အဲ့ဒီမှာဘာလေးနဲ့ထပ်သွားရုံမလဲဆိုရင်ဒီအောက်မှာ download it now ဆိုတာလေးနဲ့သွားလိုက်ရုံပဲနော်အဲ့တော့အဆင်ပြေမှာပါ download ဆွဲကြည့်ပါဦး